ဒီဆက်လက်ပြီးတင်ဆက်ပေးခြင်းနဲ့သတင်းဆောင်ပါတစ်ပုဒ်ကတော့ကိုလာဆိုးဝေပဲရေးသားတဲ့ကြောချင်းကတ်ယင်ချင်းကတ်နိုင်မှသာဆင်အနာရှင်အဆုံးသက်သွားနိုင်မှာဖြစ်ဆိုတဲ့ဆောင်ပါတစ်ပုဒ်ပဲဖြစ်ပါတယ်ရက်ဆက်ကြမ်းကြုတ်လာတဲ့နေရာမှာနာမည်ဆိုးနဲ့ကြော်ကြားလာတဲ့မြန်မာစစ်တပ်ဟာ2021ဖေဖော်ဝါရီ1ရက်နေ့မှာလူလူရွေးချယ်တင်မြှောက်ထားတဲ့အစိုးရအားဖြုတ်ချအာနာသိမ့်လိုက်ခြင်းကြောင့်တနိုင်ငံလုံးနဲ့လူမှုစန့်ကျင်ဆန္ဒပြပွဲကြီးပေါ်ပေါက်လာခဲ့ရပါတယ်။အာနာသိမ့်မီရပောင်း20အကြာမှာစစ်ကောင်စီရဲ့လက်ဖြောင့်တပ်သားတအူးမှငြင်းငြင်းစွာဆန္ဒပြနေတဲ့လူအုပ်ကြီးတဲ့သူပြစ်ခတ်လိုက်ခြင်းဖြစ်အသက်20ရွယ်အမျိုးသမီးငယ်တအူးအားထိမှန်သေဆုံးသွားခဲ့ရပြီးနောက်ပိုင်းမှာလူမှုကိုစတင်တိုက်ခိုက်လာခဲ့တယ်လို့နယူးယောက်တိုင်းသတင်းစာမှဆောင်ပါရှိကြီးရေးသားလာခဲ့ပါတယ်ယခုအချိန်ထိ၎င်းတို့လက်ချက်ဖြင့်လူပေါင်း 4,800 အသက်ဆုံးရှုံးသွားခဲ့ပြီး 26,500 ကျော်ဟာအဖမ်းဆီးခံထားရတယ်လို့ဆိုပါတယ်၎င်းတို့ထို့သူရက်ဆက်ကြမ်းကြုတ်လာမှုအားခုခံတွန်းလှန်ဖြိုဖျက်ရန်အတွက်ရွေးကောက်တင်မြှောက်ခံလူမှုကိုယ်စားလှယ်များကအမျိုးသားညီညွတ်ရေးအစိုးရကိုဖွဲ့စည်းလိုက်ပြီးရင်းနဲ့အတူပြည်သူကာကွယ်ရေးတပ်မတော်ပေါ်ပေါက်လာခဲ့ပါတယ်NUG ရရခင်တိုင်းပြည်ကိုစီမံခန့်ခွဲခဲ့တဲ့အုပ်ချုပ်ရေးရန်နေရာမှာထဲထဲဝင်ဝင်ပါဝင်ခဲ့ကြသူများနဲ့ဖွဲ့စည်းထားမှန်သိကြတော့လေဥရောပပါလီမန်မှမြန်မာပြည်ရဲ့တရားဝင်အစိုးရလို့အတိမတ်ပြုခဲ့သည်မှလွဲ၍နိုင်ငံတကာနိုင်ငံကမျှအတိမတ်ပြုခြင်းမခံခဲ့ရသည်လို့နယူးယောက်တိုင်းကထောက်ပြခဲ့ပါတယ်ထို့သောအောက်လက်ကနေလှန်ပြီး Underdog ဖြစ်ခုခံတိုက်ခိုက်လာရမှအင်အားတောင့်တင်းလာတဲ့စစ်တပ်ဟာယခုခါပြိုလဲလူအနေအထားထိရောက်လာခဲ့ပြီလို့နယူးယောက်ခြေဆိုင် The Week Magazine ကြီးမှာယခုလိုရေးသားလာခဲ့ပါတယ်။ဗိုလ်ချုပ်ကြီးများကကနဦးမှာထူထူဖွဲ့စည်းလာတဲ့ဒေါ်လာအင်အားစုများကိုအလေးထားစရာအဖြစ်မှတ်မှတ်ယူခဲ့ကြတဲ့အပြင်လောင်ပြောင်တယောခဲ့ကြပါတယ်။စီရေးလေးလာသူအများစုကလည်းစစ်တပ်ဟာအင်အားတောင့်တင်းလွန်းလာ၍ပြူလဲသွားနိုင်မှာမဟုတ်လို့ထင်ကြီးပြီးခဲ့ကြပါလေထူးထူးသောနေထားမှာ3နှစ်အကြာမှာစစ်စခန်းများမြို့ရွာများဇက်တိုက်ဆူသလိုတိမ့်ပိုက်နိုင်ခဲ့ပြီးမြို့တော်လန်ရေးအရှိန်ရလာခဲ့ပါလေအမေရိကန်နိုင်ငံသားဆက်ဆံရေးကောင်စီမှဂျိုရှူအကလန်ဇစ်မှအာနာဒိန်ဖွဲ့ရဲ့အရှုံးများဟာအချိန်တိုအတွင်းကြီးထွားလာနေပြီလို့ရေးသားခဲ့ပါလေနိုင်ငံရဲ့ရှေ့ပိုင်းမှာကရင်တော်လန်ရေးတပ်ဖွဲ့များကမြောက်ဒီမြို့ကိုထိမ့်သိမ်းနိုင်မှုနဲ့အတူထိုင်းဘက်မှလက်နက်နဲ့အကူအညီများတွင်းလာနိုင်မှုလမ်းပွင့်သွားပြီဖြစ်တယ်။သို့သောယမန်နေ့မြောက်ဒီရှိနေကြချစ်ကြည်ရေးတရားနီခိုအောင်နေတဲ့တက်ကျွန်းတက်ကြံများကိုရှင်းလင်းရန်တိုက်ခိုက်လာတဲ့ကရင်တော်လန်ရေးတပ်ပေါင်းစုဟာစစ်တပ်ဘက်မှတရက်အတွင်းဘုံလုံးကြီး130ထက်မနည်းကျဲချတိုက်ခိုက်လာလို့ပြန်လေဆုတ်ခွာပေးလေရတယ်လို့ ARD သတင်းကဆိုပါတယ်။ထိုင်းရဲ့ The Nation သတင်းစာကြီးမှာတော့တရောက်တွင်ရှိတပ်မ44တပ်မူဗိုလ်မှူးချုပ်စွမင်းသက်တေဆုံးသွားသည့်ဆိုသည့်နေ့စစ်ကောင်စီမှထိုင်းမြန်မာပူးတွဲကော်မတီမှတဆင့်ရုပ်လောင်းကိုပြန်လွှဲနိုင်ယူရေးပြောလာဖို့ရှိနေတော့လေယခုထိအသေးစိတ်မသိရသည်လို့ပါရှိလာခဲ့ပါတယ်။The Week Magazine ကဆက်လက်ရေးသားရမှာတော်လန်ရေးတပ်ဖွဲ့များဟာစစ်ကောင်စီအခြေစိုက်ရာနေပြည်တော်ကိုဒရုန်းဖြင့်ဘုံကျဲတိုက်ခိုက်လိုက်ခြင်းကြောင့်အရှက်တကွဲဖြစ်သွားခဲ့ရပြန်ပါတယ်။စစ်ကောင်စီဟာလူမျိုးစုံကွဲပြားနေတဲ့တော်လန်ရေးတပ်ပေါင်းစုအားသွေးခွဲတက်ရှူနိုင်ရန်ကြိုးစားလာနေပြီဖြစ်ပါတယ်။သို့သောတိုင်းရင်းသားတော်လန်ရေးတပ်ဖွဲ့အသီးသီးဟာအာဏာသိမ်းအဖွဲ့ကိုဖြုတ်ချနိုင်ရည်ဆိုတဲ့ဘုံရီမန်းချက်အောက်မှာတစုတစည်းတည်းရှိနေကြပြီဖြစ်တယ်လို့အေဂျင်စီအားသတင်းကဆိုပါတယ်။ NUG ရဲ့ဥဆောင်မှုကိုလက်မခံကြသေးတော့လဲအတူပူးပေါင်းဆောင်ရွက်နေကြပြီဖြစ်ပါတယ်။စစ်တပ်ဟာလွယ်တကူလက်လျှော့သွားဖို့မရှိဘဲယခုအခါလူငယ်များကိုအတင်းအဓမ္မစစ်ထဲခေါ်သွင်းပြီးပြန်တိုက်နိုင်ရန်ပြင်ဆင်လာနေပြီဖြစ်ပါတယ်။နိုင်ငံများပြားမှာပြည်ပရန်ကိုကာကွယ်ရန်စစ်မှုထမ်းဥပဒေဆိုဒီမှာမရှိမဟုတ်ရှိတော်လဲ
Yaku Kaisa Halagono Kuju to Lunga Tombong Miazwa, ye Lula Quine, Nagaku, Piasi Pilai Chime Pipari. To them Halagono Lumu Tanzin ye locate Ruinja Miagobi, Machan, a ten jet sweat twin luggage abari. Tobolare de Remia, Ruinja Lunga Naya Ganha, Nejago Piajobi, Govzashi, Duka de Sakam Miadu, Yoshi Lajare, Ludia Bari. Nizin Lu also put be Taman Wenyo Labu, Shinide, Lu led the Remiaga, Subari. Second year, you had Jaha Ruinja Mia, Naro Lu appeared Taman like Chimpy. The kind being Edwin Lumuy, Mondi Mumia, Panti, and Dot Pipari. Mido Mibo Sapir Lamigo Kamaya, Canido Le, Sitter Edwin Sedemia Pu Lega, a quay Piemiaga, Pu Yi, Nashine Lani V Pipari. Pama bawun taina tolan yi tapwe miya ja. A titapan yashi lare ninyu yigu. Teng ta naima da sikong si ye. Nao song ye miya nika la naima piapare. Miama ye nika lila saongji du David Scott Medisama. Ma. A nao daima yamungui taupan taare. A chan pi miya ni piin. Tete wunwen luk pi nainge me suye. NUG, NUCC, CRPH2 a ni piin. We by Mumia look in be po yue. Titi yo yo, song yan nile melu yong ji jong. Lagong yan, song pa ma zita tara wule. Pashu gay about he. Bidumia ku gan don lan sit. Mocha on yame.